الحمد لله وحده والصلاة والسلام على من لا نبي بعده أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وإذ يرفع إبراهيم القواعد من البيت وإسماعيل ربنا تقبل منا إنك أنت السميع العليم ربنا واجعلنا مسلمين لك ومن ذريتنا أمة مسلمة لك وارنا مناسكنا وتب علينا إنك أنت التواب الرحيم ربنا وابعث فيهم رسولا منهم يتلو عليهم آياتك ويعلمهم الكتاب والحكمة ويزكيهم إنك أنت العزيز الحكيم آمنت بالله صدق الله العظيم ဒီစားပါတော့တော်စီပေါင်းလို့ခင်ဗျာဒီလကအလုံးအင်မတမမြင့်မြတ်တဲ့လာထူးလာမြတ်ဒီတဲ့ကလာတလာဖြစ်ပါတယ်ဒီလကဇิลကာဒါလာဖြစ်တယ်ဒီလထဲမှာနဗီသမန်တော်တွေကအစဉ်စားထဲမှာအကြောင်းအရာတုံးမှုဖြစ်ခဲ့အဲတုံးမှုတွေကတစ်ခုကတမန်တော်အိဗရာဟိမ်အလัยဆလမ်ကကာဘာကျောင်းတော်ကိုတိဆောက်တယ်ဆိုတဲ့အကြောင်းကလည်းဒီလထဲမှာဖြစ်ခဲ့ဇิลကာဒါလာလေးရမှာစားခဲ့တယ်ဆိုပြီးတော့ပညာရှင်တွေကတင်ပြအဲ့တော့ဒီအာယတ်တော်မှာတမန်တော်အိဗရာဟိမ်နဲ့တမန်တော်အစ္စမာအီလ်အလัยဟ်ဆလမ်ကကာဘာကျောင်းတော်ကိုတည်ဆောက်တယ်အဲ့ဒီနောက်မှာဒွါတွေတောင်းတယ်ဆိုတော့အာယတ်၃ခုမှာပါတယ်အဲ့ဒီအရာတွေကိုကျွန်တော်ဖတ်လိုက်တယ်အဲ့ဒါတွေကတစ်ခုချင်းတစ်ခုချင်းပြောမယ်ဆိုရင်ဂျူမာကဲ15မိနစ်ပဲရမယ်မှာအဲ့ဒါပြောပြရတဲ့အရာတွေမဟုတ်ဘူးဒါပေမဲ့အဲ့ဒီထဲကနေပြီးတော့အချင်းချင်းပြီးတော့ကျွန်တော်အနေနဲ့တင်ပြမယ်အခုတင်ပြတဲ့အကြောင်းအရာတွေကတော့စီရီမာအလီမုလ်အစ်ဖာန်နဲ့မှာပြောပြထားတဲ့အကြောင်းအရာတွေကတချို့ဖြစ်အဒီအာယတ်တော်ထဲမှာတမန်တော်အိဗရာဟိမ်အလัยဟ်ဆလမ်ကထူးခြားချက်လည်းပါတာပေါ့အဲ့ဒီမှာတမန်တော်အစ္စမာအီလ်ကလည်းထူးခြားပါဘာကြောင့်လဲကာဘာကျောင်းတော်ကိုတည်ဆောက်ခွင့်ရခြင်းဒီဒါတော်တော်ပဲနဖူးစာကောင်းခြင်းရဲ့လက္ခဏာတစ်ခုပဲအဲ့တော့အလောင်းရှင်မြတ်ကတမန်တော်မကြီးဆလလာဟူအလัยဟ်ဆလမ်ကဘိုးတော်တွေဖြစ်တာတမန်တော်အစ္စမာအီလ်ကမျိုးဆက်ကနေလာတာဆိုတော့ဘိုးတော်တော်တွေမိမိကဘိုးတော်တော်တွေတမန်တော်အိဗရာဟိမ်အလัยဟ်ဆလမ်ကိုအလ္လာဟ်ကကာဘာကျောင်းတော်ကိုတည်ဆောက်ဖို့အတွက်အမိန့်ပေးခဲ့တယ်အဲ့တော့ကျွန်တော်မြတ်ကုရ်အာန်မှာအလောရှင်ကအမိန့်ရှိတာကဝအစ်ရဖာဝအိဗရာဟိမ်အလ်ကဝါအီဒာမင်နယ်ဘိုင်တီဝအစ်မာအီလ်ထို့ပြင်တဲ့ထိုအချိန်ခါလောက်ကိုပြန်ပြီးတော့သတိရလိုက်ပါတဲ့အဲ့ဒီအချိန်တုန်းကတခါကတမန်တော်အိဗရာဟိမ်အလัยဟ်ဆလမ်နဲ့တမန်တော်အစ်မာအီလ်အလัยဟ်ဆလမ်ကကာဘာကျောင်းတော်ကြီးကဒရိုင်းကြီးကိုအုံမြစ်ကြီးကိုအုံမြစ်ကိုမြင့်တင်ခဲ့တယ်ဒီအာယတ်တော်မှာအလ္လာဟ်ကအမိန့်ရှိပါတိကလည်းဆိုတော့ဒီကာဘာကျောင်းတော်ကိုတိဆောက်တဲ့နေရာမှာတမန်တော်အိဗရာဟိမ်နဲ့အတူတမန်တော်အစ္စမာအီလ်အလัยဟ်ဆလမ်နဲ့ပါခဲ့တယ်။ဒါကဒီနဗီတမန်တော်နှစ်ပါးကအလွန်အင်မတန်မှထူးခြားမှုကအကြောင်းအရာတစ်ခုဖြစ်တယ်။အခြားဟာဒီသ်တော်ဒီမှာလာရှိတဲ့ကာဘာကျောင်းတော်ကိုပထမဦးဆုံးတိဆောက်ခဲ့တာကတမန်တော်အာဒမ်အလัยဟ်ဆလမ်ဖြစ်တယ်။အဲဒီကအရင်မှာအလ္လာဟ်ကဖရစ်တာတွေကိုအကြောင်းခံပြီးတော့ကာဘာကျောင်းတော်ကိုတိဆောက်စေခဲ့တယ်။လူသားတွေထဲမှာတမန်တော်အာဒမ်အလัยဟ်ဆလမ်ကလက်တော်နဲ့အလ္လာဟ်ကကာဘာကျောင်းတော်ကိုတိဆောက်ခဲ့တယ်။အဲ့ဒီကနောက်မှာနဗီဒီကအစင်လာတယ်ဖြစ်ရင်ဖြစ်ရင်တမန်တော်နူဟ်အလัยဟิစလာမ်ကခေရောက်တော့ကဘာကြီးကိုအလ္လာဟ်ကရေလွှမ်းပြီးတော့ဖြတ်စီးလိုက်တယ်။အဲ့ဒီချိန်မှာကာဘာကျောင်းတော်လေးပဲပေါ်ခဲ့တယ်။ကျန်တဲ့အားလုံးကိုအလ္လာဟ်ကဖြတ်စီးလိုက်တယ်။ရေကတိုက်စားမှုကြောင့်ကာဘာကျောင်းတော်ကြီးကပုံသဏ္ဍာန်အတိုင်းမရှိတော့ဘူး။အဆောက်အဦတွေအားလုံးကလည်းပြိုကုန်ပြီ။ဒါပေမဲ့အဲ့ဒီကာဘာကျောင်းတော်ကဘလို့ပုံစံပေါ်တော့တောင်ငုံလေးတစ်ခုလိုပဲပေါ်တယ်။အဲ့လိုပဲကျန်တော့အဲ့ဒါကိုအတိတ်တပံပြန်လဲမောမမူတိဆောက်ဖို့အတွက်ကိုအလ္လာဟ်ကဘလို့ကိုရွေးချယ်လဲတော့တမန်တော်အိဗရာဟိမ်အလัยဟ်ဆလမ်ကိုအလ္လာဟ်ကရွေးချယ်တမန်တော်အိဗရာဟိမ်အလัยဟ်ဆလမ်ကိုအလ္လာဟ်ကရွေးချယ်ပြီးတော့ကာဘာကျောင်းတော်ကြီးကိုအတစ်တဖန်ပြန်လဲတိဆောက်စေခဲ့တယ်အဲ့တော့ဒုနီယာကမြေပြင်ပေါ်မှာပထမဦးဆုံးအဆောက်အဦဒီကာဘာကျောင်းတော်ဖြစ်တယ်ကာဘာကအရင်မှာဒုနီယာကမြေပြင်ပေါ်မှာဘာအဆောက်အဦမှမရှိဘူးအဲ့ဒါကိုကျမ်းတော်မြတ်ကုရ်အာန်ထဲမှာအလောရှင်မြတ်ကအမင်းရှိတယ်အင်နာအဝလဘိုက်တင်ဝူဒီအာလင်နာစီလလလလလဇီဘီဘာللذي ببكه مباركا وهدى للعالمين ကျွန်တော်မြတ်ကုရ်အာန်မှာအလ္လာဟ်ကပြောတယ်ဒုနီယာကမြေပေါ်မှာအလ္လာဟ်ကပထမဦးဆုံးတည်ဆောက်ခဲ့တဲ့အဆောက်အဦဒီကာဒီကာဘာကျောင်းတော်ဖြစ်တယ်ကုရ်အာန်ကအဲ့ဒါကိုဘက္ကာဆိုပြီးတော့တုံးတယ်မက္ကာဆိုပြီးမတုံးအဲ့တော့ဘက္ကာနဲ့မက္ကာကနှစ်ခုလုံးရဲ့အသေးပဲကအတူတူပဲအဲ့တော့အဲ့ဒီကာဘာကျောင်းတော်ကဘလူကာဘာကျောင်းတယ်လဲဆိုလို့ရှိရင်မူဘာရကာဘာရကတ်မင်္ဂလာအပေါင်းနဲ့ပြည့်စုံတယ်တဲ့ပြီးတော့ဝဟူဒာစီဒါယတ်ဖြစ်တယ်တဲ့လလာလံကဘာလောကဒုလောကတာအားလုံးတို့အဲ့တော့လူသားတို့တရက်လုံးကအချိုးတော့ကိုအလ္လာဟ်ကပထမဦးဆုံးတည်ဆောက်လိုက်တဲ့အဆောက်အဦဒီကာဘာကျောင်းတော်ဖြစ်တယ်။
ဒီနေ့ကျွန်တော်တို့အီမာသင်ယူခြင်းနဲ့ဆိုရင်ကာဘာကျောင်းတော်သွားရင်းနဲ့လေဟတ်ဂျ်အမလ်ဒီကိုလုပ်နေရင်းနဲ့လေအီမာန်ကိုသင်ယူလို့ရကာဘာကျောင်းတော်ကိုသွားပြီးတော့အဲ့ဒီမှာလောကတဲ့အမလ်ဒီကိုတဘောပေါက်ပြီးလုပ်ခဲ့မယ်ဆိုရင်ကျွန်တော်တို့ကယကီနဲ့တိုးတက်လာလိမ့်ဟတ်ဂျ်ကိုနားလည်ဖို့လိုတယ်ဒီတိုင်းဟာဂျီဆက်ဖြစ်ဖို့အတွက်ဟတ်ဂျ်သွားလိုက်တယ်ဟတ်ဂျ်လုပ်ပြီးပြန်လာလိုက်တယ်ဆိုရင်တော့ဟတ်ဂျ်တာဝန်ကျေဝမ်းမယ်အမလ်လုပ်ရင်ကုရာဟာဒီစ်ကပြောတာကဆဝါဘ်တွေတော့ရသွားမယ်ကျွန်တော်တို့ဘာမှထူးခြားမှုရှိမလို့အဲ့ဒီကာဘာကျောင်းတော်မှာတော်တော်ထူးခြားတဲ့အကြောင်းအရာတွေရှိတယ်ဒီနေ့ကာဘာကျောင်းတော်ကျွန်တော်တို့ကဒီနေ့တော်တော်စင်ရှိတဲ့နေရာကိုတော်တော်အထွတ်မြတ်ထားတာဒါငါတို့ဆရာကြီးတွေနေခဲ့တဲ့နေရာငါတို့ကအကြီးကဲအဲ့ဒီနေရာတွေမှာဘာဖက်စီလက်မှမရှိကာဘာကျောင်းတော်မှာလည်းပင်ကူအားဖြင့်ဘာဖက်စီလက်မှမရှိကာဘာကျောင်းတော်တွေမှာပင်ကူမှာဖက်စီလက်ရှိတယ်ဆိုအလ္လာဟ်ကဟတ်ကအမလ်အစအဆုံးကိုကာဘာကျောင်းတော်မှာပဲလုပ်ခိုင်းပါအစအဆုံးအရင်းမှာတော့ဆဝါဘ်ကအရာအားလုံးထက်ပလီအားလုံးထက်မစဂျီဒ်နဘဝီထက်အဲ့လိုပဲဘိုင်တုလ်မုကဒ္ဒစ်ထက်ဖဇီလတ်အများဆုံးနေရာတမန်တော်အရင်းနေရာကိုလည်းအလ္လာဟ်ကအရင်းနေရာကိုလည်းဆွံ့ကြခိုင်းတယ်တချို့တချို့အမလ်ကိုအာရဖတ်မှာတွားလုပ်ခိုင်းတယ်တချို့တချို့နေရာအမလ်ကိုမီနာမှာတွားလုပ်ခိုင်းတယ်တော့ဘာမှမရှိတဲ့နေရာမှာလုပ်ခိုင်းတယ်အဲ့ဒီအချိန်မှာကျွန်တော်ကစဉ်းစားမယ်အိုးနောက်ကိုတုံးမယ်ကာဘာကျောင်းတော်မှာနမတ်လုပ်ခြင်းပိုင်းဆဝါဘ်တသိန်းလောက်ရတာဘယ်လောက်ရတာကိုမကွင်းဘာမှလည်းမရှိငါတို့လောက်ကမလောက်အဲ့ဒီမှာဘာမှလည်းမရှိအဲ့ဒီအာဖတ်ပြင်ငါတို့ကသွားမယ်ခေတ္တကနဆိုင်ငန်းနဲ့အလုံးလုံးလိုက်ငါတို့ဟာအတာပြင်အဲ့ဒီလို့ဒီမှာလုံးမှာပေါ့အလ္လာဟ်ကအဲ့ဒီအချိန်ကျွန်တော်တို့ကိုပြောနေတာကအိုးနောက်ကိုမတုံးနဲ့အလ္လာဟ်ကအမိန်ထဲမှာပဲဖဇီလတ်ကရှိတာထူးခြားမှုကအလ္လာဟ်ကဖဇီအမိန်ထဲမှာပဲရှိတယ်ကျွန်တော်ကကျွန်တော်အိုးနောက်နဲ့စဉ်းစားမယ်ကာဘာကျောင်းတော်မှာနမတ်တစ်ချိန်ပိုင်းဘယ်လောက်ဆောပါပြအဲ့တော့ငါအားလုံးမီနာကိုတွားလိုက်အားလုံးအာဖတ်ကိုတွားလိုက်ငါတို့ကာဘာမှာပဲဖတ်မှာဆိုအဲ့ဒီလူကအီဘာဒတ်ကိုအလ္လာဟ်လက်မခံအဲ့ဒါအီဘာဒတ်ကိုမဟုတ်အလ္လာဟ်ရဲ့အမိန်ကဘယ်ချင်းဘယ်နေရာလို့တွားလိုက်ပြောလဲအဲ့ဒီချင်းအဲ့ဒီနေရာမှာဖဇီလတ်ရှိတယ်အဲ့တော့ကာဘာကျောင်းတော်ကိုအလ္လာဟ်ကကျွန်တော်တို့ကကာဘာကျောင်းတော်ကိုကိုးကွယ်တဲ့လူတွေမဟုတ်တာမူထားတဲ့လူတွေအဲ့တော့ကျွန်တော်တို့ရဲ့အတွင်းထဲမှာလည်းအဲ့လိုပဲအခိဒါတွေထဲမှာဝင်လာနိုင်တဲ့ကာဘာကျောင်းတော်ကဘလို့ထူးခြားတာဘလို့ထူးခြားကာဘာကျောင်းတော်ဒီမက်ဆတ်တူဖြစ်လာအလ္လာဟ်ကပြောကာဘာကျောင်းတော်လည်းမက်ဆတ်ပေါ်ငါကဲအတင်လို့အားလုံးကဥတီယာဒီငါကဲအမိန်ပဲဘယ်ချင်းဘယ်နေရာမှာငါကဲအမိန်ရှိလဲအဲ့ဒီနေအဲ့ဒီချင်းအဲ့ဒီချင်းအဲ့ဒီနေရာအဲ့ဒီကိုတွားလိုက်အဲ့ထဲမှာအတင်လို့ကအောင်မြင်မှုရှိတယ်အဲ့တော့အလ္လာဟ်ကကျွန်တော်တို့လူသားတို့တရားလုံးကအကျိုးခံစားရဖို့အတွက်ဟီဒါယတ်အတွက်ကိုအလ္လာဟ်ကကာဘာကျောင်းတော်ကြီးကိုပထမဦးဆုံးဒုနီယာကဲ့မြေပြင်ပေါ်မှာအလ္လာဟ်ကတည်ဆောက်ခဲ့တယ်။အဲ့တော့ဆဟာဘာတွေကတမန်မကြီးဆလ္လလာဟူအလัยဟိဝဆလမ်ကိုမိမဲလျှောက်ထားတယ်။ပထမဦးဆုံးအစာဦးနဲ့ပတ်သက်ပြီးမိမဲနဲ့ဒုနီယာကဲ့အစာဦးတွေနဲ့ပတ်သက်ပြီးမိမဲနဲ့ချိန်မှာတမန်မကြီးဆလ္လလာဟူအလัยဟိဝဆလမ်ကဘာအပြည့်ပြီးလဲဆိုတော့ပထမဦးဆုံးသောအစာဦးဒီကာဘာကျောင်းတော်ပဲ။အဲ့ဒီကနောက်မှာဘိုင်တုလ်မုကဒ္ဒစ်ဖြစ်တယ်ဘိုင်တုလ်အချာအဒီဇောမှာထပ်ပါလာကဘိုင်တုလ်မုကဒ္ဒစ်နဲ့ကာဘာကျောင်းတော်ကတိဆောက်တဲ့နှစ်ကနှစ်40ပဲกว่าတယ်အဲ့တော့ကျွန်တော်တို့အားလုံးသိတဲ့ကာဘာကျောင်းတော်ကိုတမန်တော်အီဗရာဟင်အလัยဟิစလမ်ပြန်လဲပြီးတိဆောက်ခဲ့တဲ့ဘိုင်တုလ်မုကဒ္ဒစ်ကိုကျတော့တမန်တော်ဒါဝုဒ်အလัยဟิစလမ်နဲ့အလ္လာဟ်ကတိဆောက်စေခဲ့တယ်ဆိုတော့အဲ့တော့ဒီမှာစောရကအခုရှိတယ်တဲ့တမန်တော်ဒါဝုဒ်အလัยဟิစလမ်နဲ့တမန်တော်အီဗရာဟင်အလัยဟิစလမ်ပြီးတဲ့နောက်တမန်တော်ဒါဝုဒ်အလัยဟิစလမ်လာဖို့တော့နှစ်ပေါင်းများစွာကြာခဲ့တယ်အဲ့တော့နှစ်40ဆိုတာဘာကိုပြောတာလဲတဘောနဲ့40ဆိုတော့ဒီနဗီတမန်တော်နှစ်ပါးကအမလ်ကိုပြောတာမဟုတ်ဘူး။ဒုနီယာကမြေပြင်ပေါ်မှာကာဘာကျောင်းတော်ကိုလည်းအလ္လာဟ်ကတမန်တော်အာဒမ်အလัยဟิစလမ်ကလက်တော်နဲ့တိဆောက်စေခဲ့တယ်။အဲ့ဒီတိုင်းမှာဘိုင်တုလ်မုကဒ္ဒစ်ကိုလည်းတမန်တော်အာဒမ်အလัยဟิစလမ်ကလက်တော်နဲ့ပဲတိဆောက်စေခဲ့တယ်။အဲ့တော့ပထမဦးဆုံးတိဆောက်တဲ့ကာဘာကျောင်းတော်ကိုတမန်တော်အာဒမ်အလัยဟิစလမ်တိဆောက်ခဲ့တယ်။အဲ့ဒီနှစ်40နောက်ပိုင်းမှာအလ္လာဟ်ကဘိုင်တုလ်မုကဒ္ဒစ်ကိုလည်းတမန်တော်အာဒမ်အလัยဟิစလမ်ကိုအလ္လာဟ်ကတိဆောက်စေခဲ့တယ်။အဲ့တော့တမန်တော်နှစ်ပါးကလှုပ်ဆောင်ချက်ကိုဒီနေရာမှာပေါ်ကျူးတာမို့အဲ့တော့ကဘာကဲမြေပြင်မှာပထမဦးဆုံးအစာဦးဒီကာဘာကျောင်းတော်ဖြစ်တယ်ဒုတိယအစာဦးစီအစာဦးဒီဘိုင်တုလ်မုကဒ္ဒစ်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီကနေသိတာအဲ့တော့အခုနကျွန်တော်အစာမှာပြောတဲ့အာယတ်တွေမှာဝအိဇီယရဖာအစ်ဗရာဟီမုလ်ကဝါအီဒါမင်နယ်ဘိုင်တီဝအစ္စမိုင်ကဝါအစ်ဆိုတဲ့ဇဂလုံးပါတယ်အဲ့မှာအကဝါအစ်ဆိုတာဘာလဲအဲ့ဒီကနေဗာတိရလဲဆိုအတက်တီဆောက်တာမို့ကာဘာကျောင်းတော်ကာဘာကျောင်းတော်ကငကူရှိထားပြီးတာအဲ့ဒီပုံမှာပြန်ပြီးတော့အုံယိုးစီပြီးတော့တမန်တော်အီဗရာဟင်အလัยဟิစလမ်နဲ့တမန်တော်အစ္စမာအီလ်အလัยဟิစလမ်တို့ကပြန်ပြီးတော့တည်ဆောက်တယ်။အဲ့တော့အခုနပြောနေတယ်တမန်တော်နူးအလัยဟิစလမ်ကခေတ်မှာရေလွှမ်းမှုရတယ်။အဲ့လိုပဲအချိန်ချင်းရေလွှမ်းမှုတွေဖြစ်ရင်ရေကတိုက်စားမှုဒဏ်ကြောင့်ကာဘာကျောင်းတော်ကပျောက်ဆုံးခဲ့တယ်။တောင်ငုံကဲ့သို့ပဲကျန်ခဲ့တယ်။အဲ့ဒီအချိန်အခုဘယ်လိုစောင့်မလဲ။ဘယ်နေရာကနေဘယ်နေရာကိုကာဘာကျောင်းတော်ကိုတတ်မှတ်ပြီးစောင့်မလဲ။တမန်တော်အီဗရာဟင်အလัยဟิစလမ်အုံနောက်ကိုမတုံးခဲ့ဘူး။အလ္လာဟ်ရဲ့နိရှန်အလ္လာဟ်ဘကပြတာတဲ့နမိတ်လက္ခဏာကိုကြည့်ခဲ့တယ်။အဲ့ဒီအချိန်မှာအလ္လာဟ်ရှင်မြတ်ကတိမ်တုကအစိပ်ပိုင်းတစ်ခုကိုအရေးဖြစ်စေတယ်။အဲ့ဒီနေရာတစ်ခုကိုပြတယ်။အဲ့ဒီအပေါ်မှာအဲ့ဒီအရေးအတိုင်းကိုပဲတမန်တော်အီဗရာဟင်ကမှတ်ယူတယ်။ဒီနေရာဒီနေရာကတော့အတာ
ကာဘာကျောင်းတော်ကအရင်နေရာပဲဆိုပြီးအဲ့ဒီအတိုင်းတမန်တော်အစ္စမာအီလအလိုင်းဆလမ်နဲ့တမန်တော်အစ္စမာအီလအလိုင်းဆလမ်တို့ကအတက်တဖန်ပြန်လဲတိဆောက်အဲ့တော့ကာဘာကျောင်းတော်ကတိဆောက်တဲ့အခါမှာတမန်တော်အစ္စမာအီလအလိုင်းဆလမ်ကမက္ကာမီအစ္စရာဟီမရပ်ပြီးတော့တိဆောက်ခဲ့ဒါဒီအားလုံးကကျွန်တော်ကြားလို့ဓာတ်လီကလူပဲဒါဒီမပြောတော့အဲ့တော့အဲ့ဒီပုံမှာရပ်ပြီးတော့တိဆောက်ခဲ့တဲ့တားတော
ပြောတယ်ဘာမှတော့ဆုံးလဲဇီလ ဟစ်ဂျာလာမှာတွားပြီးဆုံးအဲ့တော့ဘယ်လောက်ကြာလဲဆိုတော့တလားတာအတွင်းထဲမှာဒီကာဘာကျောင်းတော်ကြီးကိုအတိတ်တစ်ဖန်ပြန်လည်မွန်းမှန်တဲ့အလုပ်ကိုလုပ်တယ်အဒီလာမှာဖြစ်ခဲ့ဒါကျွန်တော်တို့မသိဘူးဒါကျွန်တော်တို့တိသာမဒီလာကအမေရိကဟတ်တစ်ခုပဲမဟုတ်ဟတ်တို့ပြင်ဆင်ရတဲ့လားတစ်ခုပဲမဟုတ်ဒီလာမှာဒီအကြောင်းအရာတစ်ခုလည်းဖြစ်ခဲ့အဲ့တော့ကာဘာကျောင်းတော်ကိုတီဆောက်တဲ့အမလ်တဲ့ကြီးကျယ်တဲ့အမလ်ဘာကူမှမရှိဘူး။ဒါကြောင့်လေကုရ်အာန်ကပြောထားတယ်။ဘာရကတ်ရှိတယ်လို့ပြောထားတယ်။လူသားတို့တရားလုံးတို့အကျိုးရှိတယ်။ကမ္ဘာလူသားတို့တော့ကယ်ယာမတ်နေ့တိလာမတ်လူသားတို့တရားလုံးတို့အကျိုးရှိတယ်လို့အဲ့တဲ့ကြီးကျယ်တာမရှိတော့ဘူး။နောက်တော့အဲ့ဒါကိုကာဘာကျောင်းတော်ကိုဟီဒါယက်တို့ပြောခဲ့တယ်။ဟီဒါယက်ကမ္ဘာလူသားတို့တရားလုံးတို့ဟီဒါယက်တို့ပြောခဲ့တယ်ဆိုတော့ဟီဒါယက်ကြမယ်အလုပ်ကိုလုပ်လိုက်တဲ့ကြီးကျယ်တဲ့အလုပ်မရှိအဲ့ဒီအလုပ်လုပ်ပြီးတော့တမန်တော်အစ္စလာမ်အလိုင်းအစ္စလာမ်နဲ့တမန်တော်အစ္စမာအီလ်အလိုင်းအစ္စလာမ်ဘာလုပ်ခဲ့လဲ။ဒူအာတောင်းခဲ့။အဲ့ဒီအလုပ်ကိုလုပ်နေတဲ့အုပ်ရိုးတွေကိုစီနေတဲ့အချိန်မှာလည်းတမန်တော်အစ္စလာမ်နဲ့တမန်တော်အစ္စမာအီလ်ကတစ်ဖက်ကနေဒူအာလည်းလုပ်နေတယ်။ဒူအာကဘာလဲ။ရပ်ဘနာတကဘလ်မင်နာအင်နကအန်တစ်ဆမီအူလ်အလီမ်ကျွန်တော်တို့အများအပြားနမတ်ပြီးသွားတဲ့ခါကျရင်ဒီဒူအာတွေတောင်းကြ။အဲ့တော့ဒီအမယ်လွန်ကြီးကျယ်တဲ့အမယ်ကိုလုပ်ပြီးကျွန်တော်တို့ဆိုရင်အမယ်တစ်ခုလုပ်လိုက်တယ်လူတွေမလုံနိုင်တဲ့အလုပ်လူတွေလုံးဖို့မလွယ်ဘူးတဲ့အလုပ်ကိုကျွန်တော်လုပ်ခဲ့ပြီးသွားပြီဆိုကျွန်တော်မလုပ်နဲ့အလားဘက်ကိုအာယုံပြုလာမိမိကဇာတ်ဘက်ကိုအာယုံပြုလာကျွန်တော်ပြန်စဉ်းစားကြည့်ငါလုံလိုက်တာငါဇင်နဂီအချိန်ပေးလာတာဘလို့ပေးလာတာငါကဇင်နဂီကစာတင်နေနဲ့ကုန်လာတာငါရဲ့ဇင်နဂီကတရားဟောနေနဲ့ကုန်လာတာငါကဇင်နဂီကတပ်လစ်ဘောတပ်လစ်ချစ်လာဘောချစ်လာတော့ပြီးကုန်ငါဘလို့ချိုးပန်းခဲ့တာငါဘလို့ဒီငယ်အလုပ်တွေလုပ်ခဲ့တာအဲ့လိုပါခဲ့မယ်ဆိုရင်အဲ့ဒီအစ်ပါသက်အလုံးအလားလက်မခံအဲ့ဒီ इबादत ဘလောက်နှိုက်ဆိုင်နေသူကအချိုးသူကအပြစ်တန်ကလည်းအလောက်နှိုက်ဆိုင်နေအတမန်တော်အစ္စလာမ်နဲ့တမန်တော်အစ္စလာမ်တို့ကြီးကျယ်တဲ့အလုပ်လုပ်ပြီးတဲ့အချိန်မှာအလ္လာဟ်ထံမှာဒူအာလုပ်တယ်လုံနေရင်းနဲ့ကာဘာကျောင်းတော်ကအုပ်ရိုးကိုဒတိုင်းကိုမြင့်တင်ရင်အုပ်စီရင်စီရင်နဲ့လည်းဒူအာလုပ်တယ်ပြီးတဲ့အချိန်မှာလည်းဒူအာလုပ်တယ်ရပ်ဘနာတကဘလ်မင်နာအိုလာကျွန်တော်ဒီအမလ်တော့လုပ်လိုက်ပြီအလ္လာဟ်ကအမိန့်ကြောင့်ကျွန်တော်လုပ်လိုက်ပြီအလ္လာဟ်ရှင်ကျွန်တော်ကဒီအမလ်ကိုကဘောလုပ်ပါအလ္လာဟ်လက်ခံပါတပတ်ကလည်းဒွာလဲလုံးနေတယ်တပတ်ကလည်းအလ္လာဟ်ကအမင်းကိုနာခံနေတယ်ရဗ္ဗနာတကဘလ်မင်နာလဲဆိုနေတယ်အလ္လာဟ်လက်ခံမှာအလ္လာဟ်လက်ခံမှာပြောနေဒီအလုပ်ကဘလောက်ကြီးပဲကြီးကျယ်တဲ့အလုပ်ဖြစ်နေပါစေမဘီသမန်တော်အားလုံးလုပ်ခဲ့တဲ့အလုပ်ဖြစ်နေပါစေစစ်ဒီပင်းအားလုံးလုပ်ခဲ့တဲ့အလုပ်ဖြစ်နေပါစေဂျီဟတ်လို့ရှူဟာဒါတွေအတပ်ပေးခဲ့တဲ့အလုပ်ဖြစ်နေပါစေအဲ့ဒီအလုပ်တွေကိုလုပ်ပြီးအဲ့ဒီအလုပ်လုပ်တဲ့လူကိုအလ္လာဟ်လက်မခံဘူးဆိုရင်အဲ့ဒါကျွန်တော်တို့အတွက်ဆုံးရှုံးအဲ့တော့တမန်တော်တွေကကျွန်တော်တို့ကိုတင်ကန်းစာပြနေကြီးကျယ်တဲ့အလုံးလုံးပြီးတဲ့အချိန်မှာလည်းဘာလုံးနေလဲအလ္လာဟ်ဘက်ကိုရူဂျူးလုံးနေတာအာယုံပြုနေအလ္လာဟ်အမင်းကြောင့်ကျွန်တော်လုံးနေတဲ့အလ္လာဟ်အမင်းကြောင့်ကျွန်တော်လုံးနေပါတယ်ယားအလ္လာဟ်အလ္လာဟ်ဒီအမလ်ကိုလည်းအလ္လာဟ်လက်ခံမှာရဗ္ဗနာတကဘလ်မင်နာနှုတ်ကနေအဲ့ဒီဒူအာကိုပဲယုဆိုဘီအလ္လာဟ်ရှိမှာဒူအာတောင်းတယ်အလ္လာဟ်ကဘလူးကဲအမလ်ကိုပဲလက်ခံလဲဆိုရင်ကျမ်းမြတ်ကုရ်အာန်ကတနည်းမှာအလ္လာဟ်ရှိမှာကအမင်းရှိတယ်အင်နမာယတကဘလ်လာဟူမင်နလ်မုတ်တကီအလ္လာဟ်မုချာရေကန်အလ္လာဟ်ရှိမြတ်ကမုတ်တကီတွေကအမလ်အဘာဒတ်ကိုပဲလက်ခံဘလူးကဲအတွင်းထဲမှာမုတ်တကီကဲစီဖာချီလေတကွာတရားရှိတယ်အခလားစ်ပါလေအဲ့ဒီလူကအဲ့ဒီအမလ်ကိုပဲအလ္လာဟ်လက်ခံကျွန်တော်တို့ကအတွင်းထဲမှာတကွာတရားမရှိဘူးအခလားစ်မပါဘူးအလ္လာဟ်တော့မဟုတ်ဘူးလူတွေကိုပြစားဖို့အတွက်လူတွေအထင်ကြီးဖို့အတွက်လူတွေဟာဂျီဆာဘ်လို့အခေါ်ခံမှုအတွက်ဒါမှမဟုတ်လူတွေအလ်ဟာဂျီလို့အခေါ်ခံမှုအတွက်လူတွေကတော့ဒါယီလို့ခေါ်ခံမှုအတွက်လူတွေကထာမတော်တော်ကြီးကျယ်တဲ့မိုဘလစ်တော်တော်ကြီးကျယ်တဲ့မဝါယစ်တော်တော်ကြီးကျယ်တဲ့ခဒီကတော်တော်ကြီးကျယ်တဲ့မုဖတီဆာဘ်လို့အခေါ်ခံမှုဆိုရင်အဲ့ဒီအမလ်အလ္လာဟ်လက်မခံသူကအတွင်းထဲမှာအခလားစ်ပါရမယ်အလ္လာဟ်အတွက်ပဲဖြစ်ကမယ်အဲ့ဒီအမလ်လုံနေရင်လည်းအလ္လာဟ်ကိုကြောက်ကမယ်အဲ့ဒီအမလ်လုံနေရင်လည်းအလ္လာဟ်ဘက်ကိုပဲအာယုံရှိနေတာအဲ့ဒါဆိုရင်အဲ့လိုလူတွေကအမလ်အစ်ဘာဒတ်ကိုအလ္လာဟ်ကလက်ခံအဲ့ဒီအချိန်မှာတမန်တော်အစ္စမာအီလ်အလိုင်းအစ္စလာမ်ကအတတ်တော်ကဆလင်းနေရွယ်ဆလင်းနေရွယ်မှာတာဖာနေရောက်ကဒီအမလ်ကိုလုပ်တယ်လုပ်ပြီးတော့ဒူအာတောင်းတယ်ရဗ္ဗနာတကဘလ်မင်နာအင်နကအန်တစ်ဆမီအူလ်အလီမ်မௌချာအေကအရှင်မြတ်ဒီတာလင်ဆမီအွန်ကျွန်တော်တို့လုံနေတဲ့အမလ်ကိုလည်းအလ္လာဟ်မြင်နေပါတယ်အလီမ်အရှင်မြတ်ကကျွန်တော်တို့ရဲ့နှလုံးသားထဲမှာရှိနေတဲ့ရေရွက်ချက်တွေစိတ်ဓာတ်တွေ
ကျွန်တော်ဘာနိယတ်နဲ့ဒီအမလ်ကိုလုပ်နေလဲအဲ့ဒါကိုအလ္လာဟ်အကျွင့်မဲ့တိတော်မူတော့အရှင်ဖြစ်ပါတယ်အလ္လာဟ်ဘက်ကိုအာယုံပြုပြီးဒွါတောင်းတယ်အဲ့ဒီကနောက်မှာဒုတိယနောက်တာအာယတ်မှာအလ္လာဟ်ကတမန်တော်အစ္စရာအီလနဲ့တမန်တော်အစ္စမာအီလကဆက်ပြီးတော့ဒွါတောင်းတယ်အဲ့ဒီဒွါကပါတယ်ရော့ဘနာဝဂျအလ်နာမု슬မိုင်းနီလကဝမင်ဇူရီယတ်နာအွမ်မတ်မု슬မတ်လကဒွါကအဒပ်တစ်ခုကိုလည်းတင်ပြီးတယ်ဒွါတောင်းအရင်ကိုတော့တောင်းရတယ်ပြီးအွမ်မတ်အတွက်တောင်းရတယ်ကိုကိုမေးပြီးအွမ်မတ်အတွက်အကျိုးပြုနေတယ်ဆိုတော့ဒါကျွန်တော်တို့ဆုံးရှုံးမှုရှိတယ်တမန်တော်အစ္စရာအီလနဲ့တမန်တော်အစ္စမာအီလကဒွါတောင်းရော့ဘနာဝဂျအလ်နာဟိုလာကျွန်တော်တို့နှစ်ယောက်ကိုပြုလုပ်ပေးသနာတော်မူပါမု슬မိုင်းနီလက်ကအတင်ကအမိန်အရှင်ကအမိန်ကိုအချိန်နေတိုင်းမှာနာခံတော်သူအဖြစ်အလ္လာဟ်ရှင်ပြုလုပ်ပေးပါမိမိအတွက်ဒွါတောင်းတယ်အဲကျွန်တော်တို့ကဒီအာယတ်ကနေနောက်တစ်ခုတည်ရတာကဒွါတောင်းရင်ကိုယ့်အတွက်လည်းတောင်းရတယ်နောက်လူအတွက်လည်းတောင်းရတယ်ကိုယ့်အတွက်ပဲလုံရင်လုံရင်လုံရင်နောက်လူကိုမေးလိုက်တယ်ဒါကလည်းကောင်းမြတ်တဲ့အလိုမဟုတ်တမန်တော်အစ္စမာအီလတမန်တော်အစ္စရာအီလဒွါတောင်းတယ်ကိုယ့်အတွက်ပဲကိုမတောင်းရဘူးရပ်ဘနာဝဂျအလ်နာမု슬မိုင်းနီလက်အိုလာအတင်းကအမိန်တော်ဒီအားလုံးကိုနာခံသူဖြစ်ကျွန်တော်တို့နှစ်ယောက်ကိုလုံပေးပါအဲ့လောက်နဲ့တမန်တော်အစ္စရာအီလနဲ့တမန်တော်အစ္စမာအီလမရောက်ရှေ့ဆက်ဒွါထပ်တောင်းတယ်ဘာတောင်းလဲဝမင်ဇူရီယတ်နာတားစီမျိုးဆက်ကိုလည်းမမေ့ပါဘူးဝမင်ဇူရီယတ်နာအွမ်မတ်မု슬မတ်လက်အိုလာလည်းကျွန်တော်ကတားစီမျိုးဆက်ဒီအထက်ကနေပြီးတော့အလားအမိန်နာခံတဲ့အွမ်မတ်တစုအောစုဒစုအလ္လာဟ်ပေါ်ပေါက်စီတော်မူပါအဲ့ဒီဒူအာကတမန်တော်အစ္စရာအီလကအွမ်မတ်ကီယာမတ်နေ့တိလာမလူသားတို့တည့်ရလုံးအကျုံးဝင်သူတမန်တော်မကြီးဆလလာဟူအလัยဝဆလမ်တို့ကလည်းခါးအကျုံးဝင်အဒီဒူအာတောင်းတယ်မု슬မတ်လက်အွမ်မတ်မု슬မတ်လက်အောစုဒစုပေါ်စီတော်မူပါအဲ့ဒီအောစုကအလ္လာဟ်ရဲ့အမိန့်ကြီးကိုနာခံမယ်အဲ့ဒီစိန်ဒူအာတောင်းတဲ့စိန်ဘလူနဲ့ဘလူပဲရှိတယ်တမန်တော်အစ္စရာဟီမ်အလัยဆလမ်နဲ့တမန်တော်အစ္စမာအီလအလัยဆလမ်နပါပဲရှိအဲ့အဲ့ဒီဒူအာကဘလူတက်ဖြစ်ခဲ့တယ်တမန်တော်အစ္စမာအီလကမျိုးဆက်တော့ဖြစ်ခဲ့အရိရှင်အဲ့ဒီအခါတည်းကိုတမန်တော်အစ္စဟာကအလัยဆလမ်ဒုနီယာကမြေပြင်ပေါ်မှာပြောနေမိခင်ကဝါမိုက်ထဲတော်မြောက်တယ်ငွေတယ်အဲ့တော့ဒီဒူအာကဘလူတက်ခါဆွတ်သွားပြီလေတမန်တော်အစ္စမာအီလအလัยဆလမ်ကမျိုးဆက်တော့ခါဆွတ်သွားပြီယဟူဒ်နဆရာမပါတော့အဲ့ဒီအဲ့ဒီဒူအာကိုတောင်းတယ်ပြီးတော့ရှေ့ဆက်ဒူအာတောင်းတယ်ဝါရီနာမနာစိကနာဝါရီနာမနာစိကနာကျွန်တော်တို့ပြီးခဲ့တဲ့နေ့ကလည်းအကျယ်ကြီးပြောအကျယ်သွင်းပြောတယ်တောင်းတော့ဖီရီအစ်ဘနီကစီရဲကနေပြီးတော့အဲ့ဒီအာယတ်ကဘာလဲဝအဇင်ဖင်နာစဘီလ်ဟဂ်အဲ့ဒီအာယတ်ကိုလည်းရှင်တော်ကအများကြီးပြောခဲ့ပြီပါအဲ့တော့တဖက်ကကျမ်းတော်များကုရ်အာန်ကနေလည်းကျွန်တော်တို့ကိုအလ္လာဟ်ကအသိပေးထားတယ်တမန်တော်အစ္စရာအီလနဲ့တမန်တော်အစ္စမာအီလကဘာကျောင်းတော်ကိုတိဆောက်တယ်တိဆောက်ပြီးတဲ့အချိန်တမန်တော်အစ္စရာအီလကိုအလ္လာဟ်ကအမိန့်ပေးတယ်လူတွေကိုအဇန်ပေးလိုက်လူတွေကိုကြွေးကြော်လိုက်ကဘာကျောင်းတော်ဘက်ကလာပြီးတော့ဟဂျ်လုပ်ဖို့အဲ့မှာမိကုန်းနေပြန်မေးတယ်အလ္လာဟ်ကမေးတယ်အလ္လာဟ်ကပြန်ဖြေတာတွေရှိတာတွေဒါအဲ့တော့အလ္လာဟ်ကအမိန့်ကိုတမန်တော်အစ္စရာအီလကကြေညာလိုက်ပြီလူတွေအားလုံးကကာဘာကျောင်းတော်ကဟဂျ်လုပ်ဖို့လာခဲ့အဲ့တော့ကျွန်တော်တို့ကအလုံးနမတ်ဆွတ်ဖို့လာခဲ့လို့ပြောလိုက်ရုံနဲ့မလုံလောက်တဘလီဂ်လုပ်ဖို့လာခဲ့လို့ပြောလိုက်ရုံနဲ့မလုံလောက်ဘာကြောင့်လဲတမန်တော်အစ္စရာအီလကကျွန်တော်တို့ကိုသင်ခန်းလာပြီဝါရီနာမနာစိကနာအိုလာဟဂျ်ကအမိန့်ပညာချက်တည်ဟဂျ်နဲ့ပတ်သက်တဲ့ဂါရာတွေကိုလည်းပြတာတော်မူပါသင်ကြားပို့ချပေးသနာတော်မူပါအလ္လာဟ်ရှိခိုးတော်တော်ကျွန်တော်တို့ကနမတ်ဆွတ်ဖို့လာပါနမတ်ဆွတ်ဖို့လာပါမလုံလောက်ကုရ်အန်ဖတ်ဖို့လာပါကုရ်အန်ဖတ်ဖို့လာပါမလုံလောက်လူအပ်တာကပါလေကုရ်အန်ဖတ်တော့တင်ပြီးဖို့လဲလူတယ်ကိုလုံးမဲ့အလုပ်ကိုနမတ်ဆွတ်မယ်နမတ်ကိုဖတ်တဲ့နမတ်ကိုမန်ကန်နဲ့နင်းနဲ့ဖတ်တော့တင်ပြီးဖို့လဲလူတယ်တမန်တော်အစ္စရာအီလကဒီတော့တောင်းတယ်တပတ်ကအလ္လာဟ်ရဲ့အမိန်ဟတ်ပုတ်ကိုအားလုံးကိုအေလန်လုပ်လိုက်ပြီးကြွေးကြော်လိုက်ပြီးကြာမနေတိလာမဲ့လူသားတို့တည့်အလုံးကဘလူကလက်ဘိုက်ကိုအရေးရှိမှထိုးခဲ့တယ်ဘလူကဘယ်နှကြိမ်ထိုးခဲ့တယ်အဲ့ဒီလူတွေကမသေးခင်အတွင်းထဲမှာတစ်ခေါက်ထူခဲ့တဲ့လူကတစ်ချိန်ဟဂျ်လုပ်ခွင့်ရမယ်။နှစ်ခေါက်ထူခဲ့တဲ့လူကနှစ်ချိန်ဟဂျ်လုပ်ခွင့်ရမယ်။အဲ့တော့တစ်ဖက်ကလည်းဒူအာထပ်တောင်းတယ်ဝါရီနာမနာစိကနာအိုလာဟဂျ်ကအလာနောလုပ်လိုက်ပြီးဟဂျ်ကိုအလ္လာဟ်ရဲ့အင်တော်ကိုလာပြီးမန်ကန်နဲ့ပုံသဏ္ဍာန်နဲ့ဟဂျ်ကိုအကြောင်းခံပြီးရတဲ့ရထိုက်တဲ့အချိုးအာနီးတင်ဒီကိုရယူပြီးမန်ကန်နဲ့အီဘာဒတ်မျိုးမန်ကန်နဲ့ဟဂျ်မျိုးလုပ်နိုင်မှုအတွက်အလ္လာဟ်ရဲ့ဟဂျ်ကအာဟကာမတ်ဒီကိုအလ္လာဟ်ရှင်ပြတတ်တော်မူပါတမန်တော်အစ္စရာဟီမ်အလัยဟ်ဆလာမ်ဒူအာတောင်းခဲ့အလ္လာဟ်လည်းပြတာခဲ့အဲ့လိုပဲတမန်တော်ကြီးဆလ္လာလာဟူအလัยဝဆလမ်ကဟဇ်ဂျ်တူလ်ဝီဒါလို့ခေါ်တယ်တမန်တော်ကဇင်နဂီကနောက်ဆုံးဟဇ်မှာတမန်တော်ကြီးဆလ္လာလာဟူအလัยဝဆလမ်ကအာရဖတ်ကကွင်းမြေမှာကလအုပ်ပေါ်မှာစီးနေပြီးတော့တမန်တော်ခွတ်ဘာတစ်ခုပေးခဲ့တယ်အဲ့ဒီခွတ်ဘာထဲမှာတမန်တော်ကြီးဆလ္လာလာဟူအလัยဝဆလမ်ကအမိန့်ရှိတယ်ယာအိယူဟန်နာစ်ကူဇူအန်နီမနာစိကကုမ်အိုလူရာဒူအပေါင်းတို့ရာတင်တို့ငါကိုရောရှိကနေဟဇ်နဲ့ပတ်သက်တဲ့အာဂါမတ်တွေပညာချက်တွေကိုတင်ယူစီးပူးကြပါဖြစ်နိုင်တယ်တဲ့လာမယ့်နှစ်ကျရင်ဒီနေရာမှာငါတင်တို့နဲ့မော်လာကတ်လာပြီးတော့ပြေဆုံနိုင်ပါမ
မဟုတ်တမန်တော်နောက်ဆုံးဟာကျွန်မဒီမိကုံးပေးတယ်ဟာကျက်မဆိုင်အလုံးကယ်မနေ့ဒီလာမလူသားတို့တည့်ရလုံးအတွက်လူအပ်တဲ့အာကာမဒီအလုံးတင်ပြီးပါအဲတကယ်လည်းပဲအဲ့ဒီနေ့ဟာဂျ်ပြီးတော့၃လနေတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ဝါဖာတ်ပြီးခဲ့အဲတမန်တော်ဣဗရာဟိမ်ကလည်းဒွါလုပ်ခဲ့တယ်အလ္လာဟ်ပြသခဲ့တယ်ဟဇ်ကေအဟကာမတ်ဒီကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကလည်းအွမ်မတ်ကိုဟဇ်ကေအဟကာမတ်ဒီကိုတင်ပြခဲ့တယ်ဟဇ်နဲ့ပတ်သက်ပြီးကျွန်တော်တို့ဘာမှကိုယ့်ဘက်ကနေကိုဖြည့်ဆွတ်စရာအကြောင်းအခုမှမပြတာနာမှာပြည့်ပြည့်စုံအောင်ရှိနေပြီလားအဲ့ဒီတော့တောင်းတယ်ဟာဂျ်ကအာကာမဒီကိုတင်ပြီးပါအဲ့တော့ကျွန်တော်တို့ဟာဂျ်သွားမယ်ဆိုရင်အေးဟာဂျီဟာဂျ်သွားမယ်ငါဟာဂျ်ဖရက်ဖြစ်တဲ့အေဂျင်မှာအလိုက်တယ်တွားလိုက်တယ်အလောက်နဲ့မလုံတော့အေဂျင်အာကူလို့မရဘလူးဘလူးမှဝေဖန်တာမဟုတ်ဘလူးဘလူးမှစော်ကားတာမဟုတ်ဟာဂျ်အေဂျင်တိုင်းစိတ်ချတော့မရအစ္လာမဆရာတချို့တော့ကောင်းတယ်တချို့ပြောရင်ပြောတဲ့အတိုင်းလုပ်ပေးတယ်ငါတို့ရှိမှာတော့ဟတ်ကိုပိုင်အောင်လုပ်ပေးဖို့အတွက်အာလင်ပါတယ်မူဖတီဆပ်ပါတယ်ဟတ်ကဂါနာတွေအကုန်ကိုတင်ပေးမယ်အဲ့လိုတင်ပေးတဲ့အေဂျင့်တွေလည်းရှိတယ်။ဘာကိုတာဝန်ယူမယ်ပြောလဲတာဝန်ယူတဲ့အေဂျင့်ရှိသူပြောတာတမျိုးလုပ်သွားတာတမျိုးအဲ့လိုအေဂျင့်တွေလည်းဒူးနဲ့ဂျေးပဲ။အဲ့တော့ကျွန်တော်တို့ကဟတ်အေဂျင့်တစ်ခုကိုအားကိုးလို့မရဘူး။ကိုယ့်အမှန်အတွက်ကိုယ်ကိုယ်တိုင်တင်ယူသွားရမယ်။မန်ကန်နဲ့အာလင်တင်ပညာရှင်အထူးတပည့်ဟတ်ကိုအချိန်ချင်းတွားဖူးတဲ့အာလင်ပညာရှင်စာအုပ်ထဲမှာဖတ်တာနဲ့ဟိုမှာဖြစ်နေတာနဲ့မြင်ရတဲ့လူကပို့ပြီးတော့တေးကြတယ်အဲ့တော့လက်တွေ့ကျကျဟာဂျ်လုပ်ဘူးလေဟာဂျ်ကမဆိုင်ကိုလည်းနားလေတယ်အဲ့ဒီလိုအားရမျိုးကိုမေးမယ်မေးပြီးတော့တင်မယ်လိုအပ်တယ်လိုအပ်တဲ့ဟာတွေကျွန်တော်တို့အားလုံးကရေးပြီးမှတ်သွားတင်မှတ်သွားမယ်မှတ်ပြီးတော့ကျွန်တော်တို့ကဟာဂျ်ကအာမယ်ကိုကျွန်တော်တို့ကလောက်ကမယ်အေဂျင်အားကိုတယ်ဆိုရင်အေဂျင်အားကိုတဲ့ဟာဂျ်ပိုင်မှုမသေးကြဘူးဟာဂျ်မပိုင်မင်းနဲ့ပြန်လာတဲ့လူတွေလည်းကျွန်တော်တို့ကြုံဘူးတယ်ဒီလိုဒီလိုဒီလိုလုပ်ခဲ့တာမလုပ်ခဲ့မလုပ်ခဲ့ဘူးလို့ဟာဂျ်ပိုင်အဲ့လိုမျိုးစီးပွားရှာတဲ့လူတွေတမန်တော်ကဟာဒီစ်မှာလည်းရှိတယ်ကုရ်ဘေကီယာမတ်လို့ခေါ်တဲ့ကီယာမတ်နီးလာလို့ရှိရင်လည်းဟတ်ဆိုတဲ့အီဘာဒတ်အတွက်ကဟတ်ကိုတုံတဲ့စီးပွားရေးတစ်ခုလို့လောက်လာတယ်။ဒါကျွန်တော်တို့ခင်မှာမြင်နေရတဲ့အရာပဲ။ဒါတိတ်ပြောစရာမလိုတဲ့အရာလူတိုင်းသိနေတဲ့အရာ။အဲ့တော့ဟတ်ကအာမလ်ဒီဟတ်ကအဟကာမတ်ဒီဘယ်အရာကဝါဂျစ်လဲဘယ်အရာလို့တွားဟတ်ကလုံးဝမပန်ဘူးလဲ။ဘယ်အရာလို့တွားရင်တော့ဒမ်ထိုက်တယ်။ဘယ်အရာလို့တွားရင်ဘုဒ္ဓနာထိုက်တယ်။ဒါတွေအားလုံးကိုကျွန်တော်တို့ကလေးလာတင်ယူစီးပြူပြီးတော့ဟတ်ကိုတွားမယ်။ပြီးတော့တမန်တော်အီဘရာဟင်ကဒွါထပ်တောင်းတယ်ဝါတုဘာအလိုင်းနာအိုလာကျွန်တော်တို့အလ္လာဟ်ထံကိုလဲပါတယ်အလ္လာဟ်ဘက်ကိုအာယုံပြုပါတယ်ဝါတုဘာအလိုင်းနာအရေဘယ်ကကျွန်တော်တို့အလ္လာဟ်ဘက်ကိုလဲပါနောက်တစ်ခုတစ်ပြက်ကကျွန်တော်တို့အလ္လာဟ်ထံမှာတောဘာပြုအမားဝင်ခံပါတယ်အလ္လာဟ်ကျွန်တော်တို့ဘက်ကိုမိမိကဂယုဏနဲ့လဲတော်မူပါအလ္လာဟ်ရှိမှာဒွါတောင်းတယ်ကျွန်တော်တို့ကလည်းအမတ်လုပ်ပြီးဒီဒွါတောင်းနေတယ်ပြီးတော့အင်နကာအန်တတဝါဘုရဟိမ်မောရှာရကအရှင်မြတ်ဒီတောဘာတွေကိုလက်ခံတော်မူတော့အရှင်သခင်ဖြစ်တယ်လို့မိမိကဂယုဏနဲ့ဗန္နာရီဘက်ကိုပြန်ပြီးတော့အာယုံပြုတော်မူတော့အရှင်သခင်အလွန်အင်မတန်မှတနာကျင်တော်မူတော့အရှင်သခင်ဖြစ်တဲ့ဒီဒွါကိုတောင်းအရိကေဒွါဒါအမတ်တစ်ခုလုံးတော့တမန်တော်အစ္စလာမ်အလိုင်းစလမ်တောင်းခဲ့တယ်ကီယာမတ်နေ့ဒီလာမလူသားတည့်ရလုံးတားသမီးစားအားလုံးတော့တောင်းခဲ့တယ်ပြီးတော့ခါးစ်ဒွါတစ်ခုတည်းတောင်းတယ်ဒီဒွါကိုကျွန်တော်ပြောပြီးတော့ဒီကုန်းချွတ်လိုက်မယ်ဒွါကဲမရှင်းပြတော့အဒွါကဲအဲ့ဒီဒွါကပါလေရဗ္ဗနာဝဘအစ်ဖီဟင်ရာဆူလမ်မင်ဟုမ်ယတ်လူအလိုင်းအာယတ်ကအိုလာကျွန်တော်မျိုးတို့ကိုမင်းမူဖာစင်းတော်မူတော့အရှင်ဒီလူသားတွေထဲကနေပြီးတော့ဒီမျိုးဆက်ထဲတနည်းအားဖြင့်တမန်တော်အစ္စမာအီလ်ကမျိုးဆက်အာရဗ်ပဲအဒီမျိုးဆက်ထဲကနေအလ္လာဟ်ရာဆူလ်တဘာရာဆူလန်လို့ပြောလိုက်တယ်ရာဆူလ်တဘာနှစ်ပါးမပါတော့တုံးမမဟုတ်တမန်တော်တဘာတော့ခါးစ်ဒွါလုပ်တယ်တမန်တော်တဘာကိုအလ္လာဟ်ရှင်စေလွတ်ပေးတော်မူပါပွင့်ပေါ်စေတော်မူပါအဲ့ဒီနဗီကဒုနယာကိုလာပြီးပါလုံးမယ်တေချာလာတော့လိုက်ဒီဟာတေချာလာတော့နဗီကမက်ဆတ်ဒုနယာလာခဲ့တဲ့မက်ဆတ်တစ်ခုတည်းမဟုတ်တခုတည်းဆိုကျွန်တော်တို့ကခြံနဲ့တာနာခဲ့ကံရတွေအားလုံးကိုငင်းဆူလိုက်တခုတည်းဆိုမိုက်ယူလိုက်ရင်အဲ့ဒီလူတောဘာလုပ်ဖို့ဝါချစ်ဒီဟာရဲ့ဒီရဲ့အလားတူအားရဲ့ကျမ်းမမြတ်ကုရ်အာန်မှာ၄နေရာလောက်မှာပါတယ်အဲ့တော့တခုဘာလို့တတ်မှတ်လိုက်၄နေရာလောက်ကိုကျွန်တော်ငင်းလိုက်သလိုဖြစ်သွားလိမ့်မယ်သတိထားပြီးနားတော့ပထမဦးဆုံးအာယတ်ကပါပထမဦးဆုံးတမန်တော်ကိုဒုနယာလာဖို့အတွက်ရည်ရွယ်ချက်တစ်ခုအနေနဲ့တမန်တော်အစ္စရာဟင်တောင်းခဲ့တဲ့ဒူအာကပထမဦးဆုံးတစ်ချက်ဒီယတ်လူအလိုင်းဟင်အာယတ်တ်အလ္လာဟ်ရဲ့အဟကာမတ်အလ္လာဟ်ရဲ့ဝဟီကုရ်အာန်ကိုလူတွေကိုဖတ်ပြမယ်လူတွေကိုဖတ်ပြမယ်အဲ့ဒီစကလုံးအဲ့ဒီအာယတ်ကနေပြီးတော့ဘာသာမော်လာရှာဟာကီမ်မိုဟမ္မဒ်အခတာရာဟမတ်လာလေးကဘာထောက်တာပြီလို့ဒီနေ့ကုရ်အာန်နာဇီရာတင်တဲ့အကြောင်းတွေဒီအာယတ်တော်ကအခြေခံပြီးဖြစ်လာတာအဲ့တော့မက်တပ်ကိုညင်းလို့မရဘူးအထင်သေးလို့မရနဗီလုပ်ခဲ့တဲ့အလုပ်ကာရီနဗူဝတ်ဆိုတာအဲ့ဒါလည်းကာရီနဗူဝတ်ပဲနဗီလုပ်ခဲ့တဲ့အလုပ်တစ်ခုကဘာလဲအွမ်မတ်ကိုကုရ်အာန်ကိုဖတ်ပြမယ်အဲ့တော့အဲ့မှာမက်တပ်ပါသွားပြီဟာဖစ်ကျောင်းပါသွားပြီတတ်ဂျွီးကိုတင်ပေးတယ်ကီရာတ်ကအကြောင်းလေးပါသွားပြီအဲ့တော့ကုရ်အာန်ကိုတင်ပေးတယ်ကုရ်အာန်တင်ပေးတင်ယူလို့ချင်းဒီလေအဲ့လူတွေဂုံယူလိုက်ငါတို့လည်းနဗီကအလုပ်လုပ်နေတာနဗီလုပ်ခဲ့တဲ့အလုပ်ကအပြင်အလုပ်နေတာမဟုတ်နဗီကအလုပ်လုပ်နဗူဝတ်ကအလုပ်လုပ်နေတာအဲ့ဒါမှတ်ထားဝါယူအလ်လီမူဟူမူလ်ကီတာဘဝလ်ဟိကမာနောက်တဲ့အလုပ်တစ်ခုကဘာလဲ
उम्मत को मिमी के उम्मत को तमानो का दुनिया में ला भी वयुअल्लिमुहुमुल किताब चनो मे कुरान को तेमी में वल हिकमा हिकमत को तेमी में हिकमत के तफसीर टकू का सुन्नत हिकमत के नवे तफसीर टकू का आ हदीस अल सियाई का बाबू दी आयत हो गए औगा ने पीरो ने मौलवी चौ ने अचो आ भी दी बमा छी कर आयो बादे ने कुरान के तफसीर दे ने तमानो के सुन्नत दे भी हदीस दो रे को दे ने अरो कुरान हदीस ते में ते उ जिन दी ले नबी लोग के अलौ दी दे का अलौ टकू में अरा को ले कारी नबुवत लो लखा लाई बा लमकाय ईमान दो सो यिन सा छी दे वल हिकमा हिकमत को दे मेरे सुन्नत दो रे को दे मेरे तमानो के हदीस दे को दे मेरे अरे लोग तमानो दुनिया में ला भी लोग के तमानो इब्राहिम टांग के अल्लाह से लोग के तमानो इब्रा तमानो मजी सल्लल्लाहु अलैहि वसल्लम दुनिया में दी लोग को ले लोग के नाउ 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 द यजत कुना तमानो इब्राहिम टांग ने दुआ के नौ सुन भाई के बारे व युज़क्कीहिम मिमी के उम्मत के अखलाक दे को के मिमे त्रो है नरोंदारे मशीन दे कुफर के से रे जारे यूजा असोरे उतरो के नरोंदा का ने टम पे आउलो में शिरक पे से रे अकीदा रे को उतरो के नरोंदा का ने टम पे आउलो भी में अल्लामा अब अच्छा या बगु आयों याऊं निरा रे को फैशा भी अल्लाह बगु आयों याऊं ना आउलो भी में त्रो के नरोंदा रे अखलाक दे पेसी नी रे जारेदा रे पेसी नी रे अरे जारेदा रे को प्यू पिन पे में तैम भी में कौन में आउलो भी अखला के सही आगो फे भी अखला के हसन आलो को रे को अठें जी रे योगा को फे तवाजु रुजू इल्ला अल्लाह बगु आयों प्यू मिमी के अटोने में योजो मुशी तकबर फे तकबर शिरो में आओ गाड़ी भामा महू अल्लाह के मकलू गाठ तारे लुटी म्यासी गा कुरान को बलाव फनाई ना गाठ ताओ फनाई ने लुटी म्यासी रे गा दिनगे लोग को बलाव लोग निरा गोमी गोम माओ लाई ना गाठ ताओ लोग ने लुटी लोग निरा लुटी दूने देशी रे प्यान आयों प्यू को ते हो भी लो मथे नाई ने आज ऐ लू पैसी बु बैंसा अरे वही हो सकती है मगर वाकोले नलाउंडा को प्यू पिए पेतना रो प्यूटी बेबूटा को तमानो को सेलो खे अरे को तमानो इब्राहिम दुआ टाउन है अल्लाह अरे दुआ को लगा ने انك انت العزيز الحكيم موجايك اشيمك الو امتا ما ناينين نو مودو اشين الحكيم حكمت نيا انيون نين بيزون نو مودو اشين فيت دي دواري تاون لاي تمانو ابراهيم با الو لو بي تاون لا كابا جونو جي كو تي ساو دي الو كو لو بي تاون لا جنا رو لي با الو به لو لو با الو به لو لو لان دوا نين نا ما اوخه دكو توي لو دا ما مو مبيو كون دكو توي لو جنا جوبي پيت لاي دي ربنا تقبل منا دعاء تاوني دال عبادت به دال ثواب اري نبيو کو مو جوبي پيت لاي دي اي لو يا دكو کو الله نيت بي جنا کو جنت بي بو اچاون نا امام داوود رحمت الله عليه فطرو جي جي ري حديث بنيا چي امام ابو داوود رحمت الله عليه کي توزو دا ري سوزي دا ري ابو داوود چاون مو پاي لي اري لو مولو مو پيت امام ابو داوود رحمت الله عليه وفات چي دوا ري چي دوا بي دي ناو پاي ما اري کي ادي کا کي ناو تا محدث زبان امام ابو داؤد رحمت اللہ کو ائمہ تھے میں محمد میر او ابو داؤد اتن کو اللہ بلو سسا عالم کوئی دا لگا لو چی چے حدیث دو تمانو کے حدیث تو تے تاما مو تمانو کے حدیث کو امت کو سوزی بھی پی گئے پو کو عالم ابو داؤد دی ابو داؤد کے چمپیو زو لائی دے بو ما سوزی لائی دے بو اللہ مغفرت پی ملو ٹوئی دا تاما امام ابو داؤد داؤد رحمت اللہ کا باپ جان چھی دے سو نا کو اللہ کا رے ابو داؤد کو سوزی گئے رے अतो जाऊं ना अल्लाह ना को मक्सेद मबी हुए ना तक आ रहा है असर पी रहे चीन मा अपन भी लेने का मुझे कैसा मन लाइसेंस ले रहे चीन मा रे रूटियों का तमाशी भी बेगा नहीं तुअने तुगा ना सी दे ऐ तमाम लोगा नहीं बिरो अल्हम्दुलिल्लाह रू सुराई दे ना अरी तंगो चाले दे ऐ अल्हम्दुलिल्लाह को क्या थी वो तावे सी दे तमानो के हदीस मा ना सी तुगा अल्हम्दुलिल्लाह सुराई जर हम कल्ला सुवार अरे अरे सुन्नत के अमल लोग ना लैंच ले रहे चीन तमा का ना ले खल्ला ना या वर ना तो पिछ ना ऐ लामा जी तमा को बोले ना अरि थी बवा में अरि का ने दी को प्यान ला में अदप्या वेरिंग का जन्नत छ दिगे ने सुन ना 3500 पे किलो तोला ले तोला भी हो में अरि अमल को बोले ना तना बामा मो या रहमु कल्ला सूर्य सुबी प्यारा ले अरि अमल को अल्लाह ने तक तोला ना अल्लाह मगफिरत दी ले और जरा लोग का दीने जी जे रे अलौ लौ ना गा तो हो देते जी जे रे अलौ लौ भी अल्लाह के मरगुब जने दुनिया में दूने थी जी जे रे अलौ लौ हदीस दे देना चलो उसे वो तुम मसाब का जगार को क्यों बुदे ताऊ लम चाऊंगे ना सुन जल सामा भैया ने मसाब को बोले लूटिया बुखारे नहीं आज ते मिलो ले अल्लाह ने नीजा तुआरे सो मत ही ना होंगे नहीं आज ते मिलो ले अल्लाह ने वही नहीं रे अगुना लो आज सुरारी पाला अल्लाह ने वही नहीं हूँ पलों ना योगा चीरा में अल्लो अल्लाह ने वही नहीं मारो चलो रुका भा अलो बेलो लूरे अल्लाह का अमल का टूटू बे चनारू का दिन दौरे गुना कभी राला स्वागी राला चनारू के अच्छे नहीं ना चनारू का चीज़ बिगड़ अल्लाह तमा गुना आलू टूटू बे
အလ္လာဟ်တမကောင်းမှုအားလုံးတူတူပဲအဆင်မရှိဟဇရတ်ခါလီရာမတ်တူလာလေးကိုအမင်းကြီးရဲ့ဇကာတူကြီးလည်းပုံကူတယောက်ကမေးတယ်ဆရာကြီးကိုဆရာကြီးဒီကွန်လာကကွန်လာတက်ပြီးလားဝင်လာဆွဲပြီးလားအဲ့တော့ထာမီကအမင်းကြီးတူမေးတဲ့ယူရချက်ကကွန်လာတက်ပြီးလားဆိုသူရှောင်မဲ့လုံးမင်းတော်ပါလုံးဝင်လာဆွဲပြီးလားဆိုတော့အစ်စီပဲရလုံးအဲ့လိုတဘောနဲ့မေးတာတဲ့ဒါပေမဲ့မှတ်ထားမှာမာဆွေအားလုံးကြီးအလ္လာဟ်ထာမှာတူတူပဲတဲ့အလူတယောက်ကမီတောင်းလောင်နေတဲ့မီးရှိတယ်မီးကဲကူရှိနကူလုံးကိုအန်ဒီရရှိတဲ့အရာလုံးတတ်မှတ်တယ်တဲ့မီးကဲလေးပဲကွာဆိုပြီးတော့ဘလူးမမီးကဲတစ်တာထဲမှာလာမထည့်တာဘူးတဲ့လူတိုင်းကားလေတဲ့အဲ့ဒီမီးကဲတစ်တာထဲမှာလာထည့်လိုက်အဲ့ဒီရှင်ငွေတွေအဲ့ဒီဥစ္စာပစ္စည်းတွေအဲ့ဒီအဝတ်စားတွေအားလုံးအဲ့ဒီမီးကဲလေးကလောင်ရင်းလောင်ရင်းနဲ့အလွန်ကြီးကျယ်တဲ့မီးအဆိုင်အခဲကြီးဖြစ်လာမှာအဲ့ဒီတိုင်းမှာကွနာကပ်ပြီးသားဆွတ်ပြီးသားအတူတူပဲလူတွေကိုဖတ်တော်ပေးမယ်ဆိုရင်ဒါကွနာဆွတ်ပြီးသားဒါကွနာကပ်ပြီးကိုယ့်ကိုဖတ်တော်ပေးမယ်ဆိုအားလုံးကွနာကပ်ပြီးသားပဲရှင်းရှင်းလေးပို့ကိုဖတ်သွားပေးမယ်ဆိုရင်အားလုံးကနာကပြီလားဘယ်အလုပ်ဒီအလ္လာဟ်မနစ်တက်ဘူးလားအဲ့ဒါအားလုံးဒီတော်တော်ကြီးကျယ်တဲ့ကျွန်တော်နဲ့အလ္လာဟ်အလွန်ဝေးกว่าစင်မအမှန်ပဲအဲကောင်းမှုအားလုံးဒီအရှိကလူကိုပြောပြတဲ့ခါကျတော့ဒါကတော့ကနာအတိတ်ဒါကတော့ဘလောက်အစင်းရှိတဲ့ဆောင်းပါးပြမယ်ဘလောက်အစင်းရှိတဲ့ဆောင်းပါးလူတွေကိုတင်ပြပို့တော့ဖတ်သွားပေးတဲ့ခါကျတော့အမှန်အားလုံးဒီတူတူပဲဟိုဟိုက်တဲ့အဘာဒတ်ကိုဘလို့လေးလေးသက်သက်တာမိုးထားပြီးဂုံယူပြီးကျွန်တော်လုပ်ငါဟိုက်လုပ်တာတော့ကဂုံယူတူလိုပဲလမ်းမေးကအမိုက်ကိုရှင်းလိုက်ပြီးပလီမြောင်းကိုရေးဆေးလိုက်ပြီးအိမ်လာဆေးလိုက်ငါအဲ့လောက်ကြီးကျယ်တဲ့အမလ်ကိုလုပ်လိုက်တေးတလေးမို့အလ္လာဟ်ထာမှာအားလုံးတူတူပဲအဲ့တော့ကျွန်တော်တို့ကဘယ်အမလ်ဘယ်အဘာဒတ်ဘယ်လို့ဘယ်မကောင်းမှုတေးတလေးလို့မယူရတဲ့ကောင်းမှုမကောင်းမှုကိုလုပ်လိုက်လေအလ္လာဟ်ထာမှာဂုဏကပ်ပြီးဇီနာလုပ်ပြီးအရက်တော့ပြီးဘလို့တော့ဆွလို့ချင်တဲ့အချိန်ကျွန်တော်ဘလို့ငုံငုံပြီးတော့ပါလို့ဂုဏဆော့ပြတာလို့လုပ်ပြီးအလ္လာဟ်ထာမှာအဲ့လိုတော့ပါလို့ဒါကျွန်တော်တို့မှအေးရရှင်အလ္လာဟ်ဝါလာဒီရှင်အဲ့လိုရရှင်တို့ခီလာဖေအဒပ်နဲ့ဆိုင်နဲ့အလုံးလုံးပြီးလုံးမိခဲ့ရင်တော့သူအလတ်ထမငုံငုံပြီးတော့စိုက်တာထဲမှာဒွါတောင်းတာတောင်းပါလောက်တယ်လို့သူတို့စိုက်တာလုံးနဲ့ပြန် share ွားကျွန်တော်တို့ကအဲ့ဒီအဆင်မရှိကျွန်တော်တို့ကအဆင်နဲ့ခွဲနေတဲ့အချိန်မှာပဲရှိသေးတယ်ကျွန်တော်တို့ကအမလ်ဒီကိုလည်းအဆင်ခွဲနေတယ်ဝလာဒီကိုလည်းအဆင်ခွဲတယ်ခွဲရင်လည်းကျွန်တော်တို့ကလည်းကမ္ဘာအလေးမှာမွတ်ဆလမန်ကလည်းအခွဲကြခံတဲ့ဘဝရောက်ကျွန်တော်တို့က level ဖြစ်နေတဲ့အားလုံးနဲ့ရင်မောင်းတန်းနေတဲ့အားလုံးတက်ရင်မောင်းတန်းတော့အားလုံးနဲ့တာချင်နေဆိုရင်ဝလာအားလုံးကိုတပြေးတည်းတတ်မှာဝလာအားလုံးဒီအလ္လာဟ်နဲ့ဝေးစေတဲ့အလ္လာဟ်နဲ့ဝေးစေတဲ့အရာအားလုံးနဲ့ငါတို့ဆူယူချီအဲ့ဒါအားလုံးဆုံးလို့နိရှာကောင်းမှုအားလုံးဒီအလ္လာဟ်ထာမှာတူတူပဲဘယ်တော့သေးတဲ့ကောင်းမှုမဖြစ်ရင်ငါလုံးမယ်လူတွေကအင်နာစီပလီအင်နာစီတဲ့လို့ကွာဒါဘာမှမဟုတ်စင်ရတာကောင်လာစီသွားလိမ့်တဖေးတဲ့ငါဟာဟတ်လုံးလာတာငါအီမန်ပဲငါလည်းအင်နာစီတင်ရင်စစင်းမယ်အမေမတော်ရင်စင်းမယ်အဘာဒတ်အားလုံးတူတူပဲအဲ့ဒီဟာကိုအကြောင်းခံပြီးတော့လေကျွန်တော်အလ္လာဟ်နဲ့နှီးဆက်သွားနိုင်ကြအကြောင်းရှိခန္ဓာကြီးမှာအလ္လာဟ်ဝါလာဒီထာမှာလာတဲ့ခန္ဓာလာတဲ့ပုဂ္ဂိုလ်တွေရှိတယ်သူပြင်းမလာဘူးဇေကေလို့ရင်လုံရင်းနဲ့အလ္လာဟ်နဲ့ညီရမအလ္လာဟ်နဲ့ဝေးပါဇေကေလို့ရင်လုံရင်းနဲ့ငါဘလို့ဇေကေလို့လဲခန္ဓာကမှာတွေ့ရမှလူဟောက်ငါဘလို့ဖြစ်တယ်အဇတ်ထောင်ရဘာမှမလုပ်ဘူးကွာငါအဲ့လာတော့စမြတိနေစားပြီးဇေကေအားလုံးရက်တူလာဝတ်အားလုံးရက်မဂျလစ်မှာလာထိုင်ရင်ရက်တရားလမ်းနားထောင်နေမင်းရက်အဲ့လာတော့စအိနာစီကိုင်းအင်းရတော့ဘာလို့ဆိုတော့အင်းအရန်အေးတာပူရင်အရန်ပူတာအရန်အေးတဲ့ခါကျလူတွေဝူစုလို့တဲ့ခါယူနေတဲ့လူမင်းနီးဝဲတဲ့လူဘာလို့သူ့ကနေလုံးလာကိုပြန်ပြီးပိုးတက်စီပြီးတာပိုးတက်စီပြီးတာအဲ့လိုမျိုးလုပ်ကြအဘာသက်လုံးအလုံးအလာနဲ့နီးဝါတာမဟုတ်အဘာသက်လုံးလို့အလာနဲ့နီးဝါဆိုင်တန်သာအလာတဲ့ဆိုင်တန်သာနီးတဲ့လူဒုနေမှာမရှိစီရမပြေတယ်မအပဒါပေမဲ့အဘာသက်ဘလို့အစ်မနေရတဲ့သူကအလာနဲ့အလောက်ဝေးဝါတာဒါကြောင့်ခုနကယောဂဆူနေရှိအဲ့တော့ကျွန်တော်တို့ကအမလ်အီဘာဒတ်လုပ်တဲ့အခါအီခလတ်ပါရမယ်အီခလတ်ပါတဲ့အမလ်ပဲအလ္လာဟ်နဲ့တတ်မှာအလ္လာဟ်ထာမှာအလ္လာဟ်တန်ဖိုးရှိမှာအဲ့ဒီစင်ရောက်ဖို့ကျွန်တော်တို့ကြိုးစားမယ်အလ္လာဟ်ရှိကနေဒွါတွေနဲ့ကျွန်တော်တို့ကတောင်းရမယ်လိုအပ်တဲ့ပညာရည်တွေတာလအတိတရားတွေကိုလည်းကျွန်တော်တို့ကလိုအပ်ရင်လိုအပ်သလိုမန်ကန်တဲ့တာလပညာရှိတွေမန်ကန်တဲ့စာအုပ်စာပေတွေကိုဖတ်ကျွန်တော်တို့ကလေ့လာရမယ်သင်ယူရမယ်ကြီးကူရမယ်လက်တွေ့အမလ်လုပ်ရမယ်နောက်လူတွေကိုလည်းကျွန်တော်တို့ကသင်ပေးတဲ့အလုပ်ကိုလုပ်ရမှာဖြစ်တဲ့အလ္လာဟ်ရှိကျွန်တော်တို့အားလုံးကအမလ်ကတောင်းဖို့ချင်းနေပြနာလို့မရဘူးဘာဖြစ်လို့လဲ